อ๋อติปิญญ์ยกออกဝင်လိုက်တယ်ဝင်လိုက်တဲ့အခါမှာအဲ့ဒါမှပူတဲ့နေဘူးချွေးတလုံးလုံးနဲ့အိုက်နေတဲ့အချိန်မှာနေဘူးထဲမှာခီးသွားရတဲ့အခါမှာတပင်ရိတ်ကလေးမှာဝင်ခေါ်လိုက်ရရင်အေးမြပြီးတော့သွားတယ်တပင်လေးကိုမော့ကြည့်ပြီးတော့အော်ဒီတပင်လေးကငါ့ကိုအကူအညီပေးတာပါလားလို့ဆိုပြီးတော့ဒီတပင်လေးရဲ့အကိုင်းတောင်မချွေးရဖူးလို့ ဟာကျေးဇူးတင်တတ်တာပြောနော်ကျေးဇူးတင်တာလူကိုကျေးဇူးတင်တာတွေမကဘူးကိုယ့်အတွက်အကျိုးပြုနေတဲ့အရာတွေအားလုံးကိုကျေးဇူးတင်ခုခေတ်လူတွေကကျေးဇူးမတင်တတ်လို့ပတ်ဝန်းကျင်ဖြည့်ဆည်းနေကြတာလေကျေးဇူးတင်တတ်မယ်ဆိုလို့ရှိရင်ပတ်ဝန်းကျင်ကိုဖြည့်ဆည်းကြမှာမဟုတ်ဘူးတဘာဝနဲ့ပတ်ဝန်းကျင်လူတွေရဲ့လောဘတွေနဲ့ဖြည့်ဆည်းပြီးတော့နေကြသည့်အတွက်ကြောင့် ဘသူတွေကိုပြန်ထိခိုက်တုံးဆိုရင်လူတွေကိုပဲပြန်ထိခိုက်တာအဲ့ဒါကျေးဇူးကံကြီးရဲ့အပြစ်တွေပဲပေါ့နော်အရေးပေးနေတဲ့တပင်ကိုလက်ပြစ်တယ်တောတောင်ရေးမြေတွေနော်တပင်တွေတောင်တွေကတုံးဖြစ်အောင်လုပ်တယ်တဘာဝတွေကိုဖြတ်စီးတယ်ဆိုလို့ရှိရင်ဒါဟာကိုယ့်ရဲ့ တဘာဝပတ်ဝန်းကျင်ကိုယ်စိတ်ကိုပျော်ရွှင်စေနိုင်တဲ့တဘာဝပတ်ဝန်းကျင်ကိုဖြည့်ဆည်းပြစ်တာဖြစ်တော့ကြောင့်ကျေးဇူးကံနဲ့လို့ပြောလို့လည်းရတယ်။ဒါပေမဲ့ကျေးဇူးတင်ရမယ်ဆိုတဲ့နေရာမှာတက်ရှိတွေကိုသာကျေးဇူးတင်ရမှာမဟုတ်ဘူး။တက်မဲ့တွေကိုလည်းကျေးဇူးတင်တိုက်တယ်ပေါ့။